ရှေးကိုရေတော်စက်ရုံဝင်အတွင်းရှိကျောပြူပိုက်ယိုစိတ်မှုကိုပိုက်အသက်စားထုတ်မှဖြစ်တဲ့အတွက်ဇန်နဝါရီလ16ရက်နေ့ဇန်နဝါရီလ19ရက်တို့မှာမြို့နယ်16မြို့နယ်မှာရေအောက်ယိုနယ်ပြတ်တောက်မှဖြစ်တယ်လို့ရန်ကုန်မြို့တော်စီမံသားယာယီကော်မတီအင်ဂျင်နီယာဌာနရေနဲ့တန်ရှင်မှုကဇန်နဝါရီလ16ရက်မှာသတင်းထုတ်ပြန်ကြေညာခဲ့ပါတယ်ထုတ်ပြန်ချက်အရရန်ကုန်မြို့တော်စီမံသားယာယီကော်မတီအင်ဂျင်နီ
ရေးပေးဝေလျက်ရှိတဲ့ကောက်ကန်းရေလောင်ကန်ကိုရေပြေးဝစွာရောက်ရှိနိုင်စေဖို့အတွက်ရေကူးရေတုံးစက်ရုံဝင်တွင်ရှိချုပ်ပြပါယိုစိတ်မှုကိုပါရက်သက်စားထုတ်လဲလဲမှာဖြစ်ကြောင်းအဲ့ဒီအတွက်အစောပါပါရက်သက်စားထုတ်လဲလဲခြင်းလုပ်ငန်းကိုဇန်နဝါရီလ၁၈ရက်မွန်တက်၁၂နိုင်မှည၁၂နိုင်အထိဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်။အခုလိုဆောင်ရွက်နေစဉ်ကာလအတွင်းနဲ့ဇန်နဝါရီလ၁၉
မြို့နယ်၊မယန်းကုန်းမြို့နယ်၊ဗဟန်းမြို့နယ်၊ကမာရွတ်မြို့နယ်တို့နဲ့ကုတ်ကိုင်းညီလောင်ကမ်းမတဆင်ရေပေးဝေလျရဲ့ရှိတဲ့စံကြောင်းမြို့နယ်၊အလုံမြို့နယ်၊ကျင်းမြနိုင်မြို့နယ်၊တောင်ဝင်းမြို့နယ်၊မင်္ဂလာတောင်ကျွန်းမြို့နယ်၊လာတာမြို့နယ်၊တကုံမြို့နယ်၊လမ်းမတော်မြို့နယ်၊ပပယ်တန်းမြို့နယ်၊ကျောက်တရားမြို့နယ်၊ဗိုလ်တထောင်မြို့နယ်၊ပဇွန်တောင်မြို့နယ်တို့မှာရေအားယွန်းနဲ့ပြတ်တောက်မှုများဖြစ်ပေါ်နိုင်တယ်လို့သိရပါတယ်။ဒါကြောင့်အထက်ပါမြို့နယ်တွေမှာနေထိုင်နေသူများအနေနဲ့ရေကြိုတင်စုဆောင်ထားနိုင်ဖို့ရန်ကုန်မြို့တော်စီမံသားရေးကော်မတီအင်ဂျင်နီယာဌာနရင်းနှီးသင်ရှင်မှုကသတင်းထုတ်ပြန်ကြေညာပါတယ်။